ချစ်တော်ညီကိုမောင်မတို့အားလုံးပဲခရစ်တော်၌မင်္ဂလာပါလို့နှုတ်ခွန်းဆက်တာချင်ပါတယ်။တရားတော်မနက်ခင်းလေးမှာယေရှုနာမအားဖြင့်အားလုံးကိုဖိတ်ခေါ်ပါတယ်။ကောင်းချီးပေးပါတယ်။နေ့တစ်တစ်နေ့လုံးမှာဘုရားသခင်ထံတော်ဘာမှလာတော့ချမ်းမာချင်းစိတ်ချမ်းသာချင်းငြိမ်သက်ချင်းဖြာဖြာသည်။ဘုရားသခင်ထံတော်ဘာမှဒီကနေ့နားထောင်နေတော့ဟောကြားနေတော့သူများအားလုံးပေါ်မှာတက်ရောက်၍တည်ရှိနေပါစေတော့အအူးဆုံးဆုတောင်းကြပါစို့။မြင့်မြတ်တရှင်ဆောင်လင်တော်မူ၏သားသမီးများကိုချစ်တော်မူတော်ဖာဖရာကိုတော်ကျေးဇူးတော်ကြောင့်တ냐တာလုံးအိဆက်နာယူခွင့်ရသည်တို့မကတာယာတော်မနက်ခင်လေးမှာနိုးထခွင့်အသက်ရှင်ခွင့်နှုတ်ကပတ်တရားတည်နာကိုကြားနာခွင့်ဟောကြားခွင့်ပေးတဲ့အတွက်ကြောင့်ကျေးဇူးတော်ချီးမွမ်းပါれဒီချိန်ဒီနာယီကိုတန့်ရှင်တော်ဝိညာဉ်တော်တို့ထီကုတ်ကဲလက်နားထောင်သူရောဟောကြားသူရောအသက်တာမှာချီးမြှင့်၍တည်ဆောက်เสียဖြစ်စေတော်မူပါချိန်နာယီကိုကိုတော်လက်တော်ထက်အနန္တဲ့ခါမှာဧဒီမန်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းစကားအံ့နံကြပါလိဖာဖရာအာမင်ဟုတ်ကဲ့ချစ်တော်ညီကိုမောင်မတို့ဒီကနေ့မနေ့အားလုံးနဲ့ဝင်ငှချင်တဲ့ခေါင်းစဉ်လေးကတော့တခင်ပေးတဲ့ပညတ်တဲ့ဆိုတဲ့ခေါင်းစဉ်လေးနဲ့ဝင်ငှချင်ပါတယ်အခြေပြုကျမ်းကရှင်ယောဟန်ခရစ်ဝင်ခန်းကြီး7အငယ်31ကနေ35အထိဖြစ်ပါတယ်တမန်ကျမ်းစာကိုအတူတကွဖွင့်ဟလျက်ဖတ်ရှုကြပါလို့တိုက်တွန်းချင်ပါတယ်ကျွန်တော်ဖတ်ပြပါမယ်ရှင်ဟန်ခရစ်ခန်းကြီး73ငယ်31ကနေ35ထိုသူတွားဒီနောက်ယေရှုကယခုတွင်လူသားဒီဘုံတင်ရှားခြင်းရှိသည်ဖြစ်၍ဘုရားသခင်ဒီလည်းလူသားအားဖြင့်ဘုံတော်တင်ရှားခြင်းရှိ၏ဘုရားသခင်ဒီလူသားအားဖြင့်ဘုံတော်တင်ရှားခြင်းရှိလင်ဘုရားသခင်ဒီကိုတော်တိုင်အားဖြင့်သူ၏ဘုံကိုတင်ရှားစေတော်မူလိမ့်မည်ချစ်သားတို့ငါသည်တင်းတို့နှင့်အတူခဏသာနေရ၏တင်းတို့သည်ငါကိုရှာကြလိမ့်မည်ငါသွားရအရက်တို့တင်းတို့မရောက်နိုင်ကြဟုယူဒတို့အားငါပြောတကယ်တို့ယခုတင်းတို့အားငါပြော၏တင်းတို့သည်အချင်းချင်းတယောက်ကိုတယောက်ချစ်ကြလောငါသည်တင်းတို့ကိုချစ်သည်နေသူအချင်းချင်းချစ်ကြလောဟုပညတ်တဲ့ကိုငါပေး၏တင်းတို့သည်အချင်းချင်းချစ်ကြလျင်လူအပေါင်းတို့သည်ထိုမေတ္တာကိုထောက်၍တင်းတို့ဒီငါဤတပည့်ဖြစ်ဒီကိုတီးကြလိမ့်မည်ဟုမိန့်တော်မူ၏ဟုတ်ကဲ့တမန်ကျမ်းချက်ကိုဒီနှစ်ချက်သုံးချက်ပဲဖတ်သွားမှာဖြစ်ပါတယ်ကိစ္စရက်တစ်ခုဖြစ်ပါတယ်အဓိကကိစ္စရက်ကပညတ်တစ်ကိုပေးတဲ့အနေထားမှာကျွန်တော်တို့တွေ့ရမှာဖြစ်တယ်ဆိုတော့ဖတ်သွားတဲ့ကျမ်းချက်အဖြစ်ဘာတွေခွန်အားရသလဲဆိုတာလေ့လာရအောင်ဒီနေ့ဖတ်သွားတဲ့ကျမ်းချက်မှာအထူးသဖြင့်အငယ်31ကနေတကြမ်းချင်းကျွန်တော်တို့လေ့လာရအောင်အငယ်31မှာထူးထူးဒီတွားဒီနောက်တဲ့ထူးထူးဒီတွားဒီနောက်ဆိုတော့ဒီကျမ်းချက်ကိုပဲဖတ်မယ်ဆိုရင်ဘသူကတွားတာလဲကျွန်တော်နားမလဲဒီကျမ်းချက်ကိုနားလဲဖို့ရင်တွေ့အပေါ်ကျမ်းချက်အငယ်30တို့29တို့28တို့29တို့အဲ့မှာတော့ဖတ်ရပါတယ်ဆိုတော့အဲ့မှာတော့ဖတ်တဲ့ခါမှာကျွန်တော်ဘာလို့တော့တွေ့လဲဆိုတော့ယူဒရှကယုတ်သခင်ယေရှုခရစ်တော်ကိုရောင်းစားမယ်ဆိုတဲ့ဟာကိုသခင်ယေရှုခရစ်တော်ကကြိုတင်တိတဲ့ခါမှာကျိုတင်သူ့ကိုပြောပြတယ်တခင်ယေရှုခရစ်တော်၌တပည့်တော်တွေနောက်ဆုံးတော်ညစာစားတဲ့ညမှာတခင်ယေရှုခရစ်တော်ကယူဒရှကာယုတ်ကိုနင်လောက်ဆရာရှိတာတွားလို့ပါဆိုပြီးတော့မှသူ့ကိုပြောလိုက်တဲ့အခါမှာယူဒရှကာယုတ်ကညသွင်းခြင်းပဲထွက်သွားတယ်လို့ကျမ်းစာကပြောတယ်ဒါကြောင့်ကျွန်တော်တို့ဒီကနေ့ဖတ်သွားတဲ့ကျမ်းချက်33မှာအဲ့ဒီအရာတွေကိုအဆက်ဆက်လုပ်ပြီးတော့မှထိုးသူတွားဒီနောက်လို့ရေးထားတာဖြစ်တယ်ထိုသူဆိုတဲ့နေရာမှာယူဒရှကာယုတ်ထွက်သွားတဲ့နောက်မှာလို့ပြောတာဖြစ်တယ်။ယူဒရှကာယုတ်ထွက်သွားတဲ့နောက်မှာတဲ့ယေရှုကတပည့်တော်17ယောက်ကျန်တဲ့17ယောက်ကိုပြောတယ်တဲ့။ယခုလူသားတွေဘုံထင်ရှားခြင်းရှိတယ်တဲ့။ဘုရားသခင်ဒီလည်းလူသားအဘုံထင်ရှားခြင်းရှိမယ်။ဘုရားသခင်ဒီလူသားအဖြစ်ဘုံထင်ရှားခြင်းတို့ရှိရင်ဘုရားသခင်ကိုတော်တိုင်အဖြစ်သူ၏ဘုံကိုထင်ရှားစေတော်မူလိမ့်မည်တဲ့။သခင်ယေရှုခရစ်တော်ကဒီနေရာမှာဘုံထင်ရှားခြင်းဆိုတဲ့အရာအဓိကကဘာကိုပြောချင်လဲဆိုတော့လဝါကားတိုင်မှာတက်ပြီးတော့မှအသေးခံတဲ့အရာကိုပြောတာဖြစ်တယ်။လဝါကားတိုင်မှာတက်ပြီးမှအသေးခံခြင်းဟာသခင်ယေရှုနဲ့ပြောရင်သူဘုံထင်ရှားဖို့အရာဖြစ်တယ်။ဟာလေလုယ။ဖယားသခင်ရဲ့ဘုံကိုလည်းထင်ရှားမယ်၊သူ့ဘုံကိုလည်းထင်ရှားမယ်။ဆိုတော့လဝါကားတိုင်စီဖယားဘုံထင်ရှားဖို့ရန်အတွက်ဖြစ်တယ်။ဒီကနေ့ကျွန်တော်တို့ယုံကြည်သူတွေအသက်တာထဲမှာလဝါကားတိုင်တရားသည်ဘုံထင်ရှားဖို့ဖြစ်နေတယ်လားရှက်ကြောက်ချင်းတရားဖြစ်နေတယ်လားဆိုတာစင်ချင်ဖို့လို့ပေါလုကလည်းပြောတယ်ဒီလက်ဝါးကားတိုင်းတရားဟာငါအတွက်ရှက်ကြောက်ချင်းမဟုတ်ဘူးတဲ့ဘုံအတရေဖြစ်တယ်တဲ့
Not cool at General Jensen Emma Blue Tonton Tadler. The King Yishu Kritoga, Nago Mijibo Martino, won't can in a gongi Martino, won't can made. You name Yaswaro Yongji Duty, Lawa Gata and Taya. The King Yishu Krito not like the Yongji Ching Apshe, Shet Jow needed to the Amyaji Sheet. National Kwa Breachene, Lawa Gata and Tayaga, Tia Boma, Shet Jow Chin the Bota Yaw Nida La, Domo Bontin Shabula. မျက်နာရဖို့လားချစ်တော်ညီကိုမောင်မတော်ကျွန်တော်တို့လဝကားတိုင်းတရားဟာကျွန်တော်တို့ရဲ့မျက်နာရစေတဲ့ဘုံထင်ရှားဖို့ဖြစ်နေတဲ့ပါတယ်ကျွန်တော်တို့ကလဝကားတိုင်းတရားကိုရှက်ကြောက်နေတယ်သူများရှိမှာမုံခံရဲဘူးမပြရဲဘူးသူများရှိမှာလဝကားတိုင်းမထမ်းရဲဘူးဖြစ်နေလဝကားတိုင်းထမ်းနေဆိုတာဘာလဲလဝကားတိုင်းထမ်းနေဆိုတာတခင်ယေရှုခရစ်တော်ယုံကြည်တယ်ဆိုတဲ့အကြောင်းကိုဝန်ခံတာဖြစ်တယ်ငါဒီခရစ်
တက်ရွယ်တုံးကလည်းအဲ့ဒီအတိုင်းပဲခရိယံပါပဲသူ့ပြင်မဲ့သူများရှိမှငါခရိယံပါလို့မဝန်ခံရဲဘူးစုမတောင်းရဲဘူးလက်အုပ်မချီရဲဘူးခေါင်းမငုံရဲဘူးဒီကနေ့များစွာတော့ယုံကြည်သူတွေဒီလိုမျိုးရှိနေသလားတော့ကျွန်တော်မပြောတတ်ဘူးရှိနေရင်ကျွန်တော်ခွန်အားပေးချင်တယ်ညီကိုမောင်မားတို့လက်ဝါးကားတိုင်းတရားဟာကျွန်တော်တို့ရှက်ကြောက်ဖို့ရန်အတွက်မဟုတ်ဘူးကျွန်တော်တို့ရဲ့ဘုံအသေးဖြစ်တယ်ဟာလေလုယာသခင်ယေရှုခရစ်တော်ဟာလက်ဝါးကားတိုင်းကိုဘုံသူ့ရဲ့ဘုံအသေးဖြစ်တင်စားပြီးတော့ပြောဆိုနေတာဖြစ်တယ်ဒီကနေ့ကျွန်တော်တို့သူနောက်လိုက်တွေသူ့ကိုယုံကြည်တော်သူတွေလည်းဒီလက်ဝါးကားတိုင်းအားဖြင့်ရှက်ကြောက်ခြင်းမဟုတ်ဘဲနဲ့ဘုံအသေးထင်ရှားခြင်းအကြောင်းအရာဖြစ်တဲ့နေဆိုတာကျွန်တော်ခွန်အားပေးခြင်းနဲ့လက်ဝါးကားတိုင်းကိုရှက်ကြောက်နေတယ်ဆိုရင်ရှက်ကြောက်ခြင်းဘဲလို့သခင်တဲ့ခံယူထားတဲ့သူဟာသခင်ယေရှုကိုတကယ်ယုံကြည်တဲ့သူမဟုတ်သေးဘူးဆိုတာကျွန်တော်ပြောပြခြင်းနဲ့ဒါကြောင့်ကိုလက်ဝါကားတိုင်းတရားကိုရှက်ကြောက်နေတယ်ဆိုလို့ရှိရင်ဒါငါယေရှုကိုတိတ်မယုံသေးဘူးတို့မဟုတ်မယုံကြည်သေးဘူးဆိုတာဟုတ်မဟုတ်စင်ချင်ကြည့်ပါကိုစင်ချင်ပြီးတော့မှအတူတကွခွန်အားယူအသက်ရှင်ကြပါလို့ခွန်အားပေးခြင်းနဲ့ဒါအငယ်33နှစ်မှာပြောထားတဲ့အရာဖြစ်တယ်ဆိုတော့ငယ်33ကိုကြည့်အောင်အခန်းငယ်33မှာချစ်သားတို့တဲ့ငါဒီတင်တော့တဲ့အတူခဏတာနေရည်တဲ့တင်တို့ဒီငါကိုရှာကြလိမ့်မည်ငါတွားရအရက်ကိုတင်တို့ဒီမရောက်နိုင်ကြယူဒလူတို့အားငါပြောတကယ်လို့ယခုတင်တို့အားငါပြောဤညီကိုမောင်တို့မတို့ဒီနေရာမှာသခင်ယေရှုခရစ်တော်ကဘာကိုပြောချင်တယ်လဲဆိုတော့သူလက်ဝါကားတိုင်းမှာတက်ပြီးတော့မှတေတွားပြီးတော့မှမြုပ်ပြီးတော့မှရှင်ပြန်ထမြောက်ခြင်းအကြောင်းအရာကောင်းကင်တက်ရောက်သွားမယ်ဆိုတဲ့အကြောင်းအရာကိုအချင်းချင်းနဲ့တပည့်တော်တွေကိုပြောပြနေတာဖြစ်တယ်ဒီစကားကတပည့်တော်တွေကိုပဲပြောပြခဲ့တာမဟုတ်ဘူးယူဒလူမျိုးတွေအားလုံးကိုလည်းသူပြောပြခဲ့တယ်တို့ပေမဲ့လူတချို့ကမယုံကြဘူးဒီနေရာမှာတပည့်တော်တွေကိုထပ်ပြီးပြောပြငါတေးပြီးတော့မှလက်ဝါကားတိုင်းတက်မယ်ငါတေးပြီးတော့မှကောင်းကင်ကိုသွားမယ်တဲ့ဒါကြောင့်ငါညီတို့နဲ့ခဏပဲရှိတော့မယ်အချိန်တိတ်မရတော့ဘူးငါကောင်းကင်ပြန်ရတော့မယ်ဆိုတဲ့သဘောငါချစ်တော်ညီကိုမောင်တော်ကတော့ဖခင်သခင်ယေရှုခရစ်တော်ဒီနေရာမှာသူအရှိမဖြစ်ပြက်မဲ့အရာတွေကိုတပည့်တော်တွေကိုပြောပြနေတာဖြစ်တယ်ရှိမဖြစ်ပြက်မဲ့အရာကိုဖခင်သခင်ကတာသိတယ်ဒါကြောင့်ယေရှုဟာဖခင်သခင်ဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့သင်ခန်းစာယူရမှာကအချက်နှစ်ချက်တချက်ကသခင်ယေရှုခရစ်တော်ဟာရှေ့ဖြစ်ပြက်လာမဲ့အရာတွေအားလုံးသိတဲ့ဖခင်ဖြစ်တယ်ဆိုတာပဲဒုတိယတချက်ကကျွန်တော်တို့သခင်ယေရှုသွားတဲ့နေရာကိုနားလည်ရသခင်ယေရှုသွားလိုက်တဲ့နေရာဒီကောင်းကင်ရွှေပြည်ဖြစ်တယ်အဲ့ဒီနေရာမှာကျွန်တော်တို့သူ့နောက်လိုက်ရလေတရေကြိုင်သွားရမယ်ဆိုတာကျွန်တော်တို့နားလည်ထားရပါတယ်ဒါဒုတိယတချက်ဆိုတော့ဒီကနေ့နောက်ဆုံးအခန်းငယ်34 35ကိုကြည့်အောင်အခန်းငယ်34 35မှာဒီကနေ့ကျွန်တော်တို့ပေးထားတဲ့ခေါင်းစဉ်အရာအဓိကအချက်ဖြစ်တယ်။တခင်ပေးတဲ့ပညာတစ်ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့အဓိကပညာတစ်ကိုကြည့်အောင်။တင်တို့ဒီအချင်းချင်းတယောက်ကိုတယောက်ချစ်ကြလို့တဲ့။ငါဒီတင်တို့ကိုချစ်တဲ့နေသူအချင်းချင်းချစ်ကြလို့ဟုတ်ပညာတစ်ကိုငါပေး၏တဲ့။တင်တို့ဒီအချင်းချင်းချစ်ကြရင်လူအပေါင်းတို့ဒီထိုမေတ္တာကိုထောက်၍တင်တို့ဒီငါ၏တပည့်ဖြစ်ဒီကိုတည်ကြလိမ့်မည်ဟုမိန့်တော်မူ၏တဲ့။ဂရုမရှိတဲ့ညီကိုမောင်တို့ဒီဟာဒီတမန်ကျင်းစာထဲမှာဒီကနေ့ကျွန်တော်ဖတ်သွားတဲ့အငယ်34 35ဒီသခင်ယေရှုခရစ်တော်ကိုတော်တိုင်ပေးခဲ့တဲ့ပညာတစ်ဖြစ်ပါတယ်ပညာတစ်လားဆိုတော့အစ်စ်လည်းမဟုတ်တော့ပါဘူးဘာကြောင့်လဲဆိုတော့တမန်ဟောင်းကဒီပညာတော်10ပါးကိုအကျဉ်းချုပ်ထားတဲ့အရာဖြစ်တယ်ပညာတော်10ပါးကိုကြည့်မယ်ဆိုရင်အရှိမ4ပါးကဖျားကိုချက်ရမယ်အနောက်က6ပါးပေါင်းလိုက်ရင်လူကိုချစ်ရမယ်ဆိုတဲ့အရာကိုသခင်ယေရှုခရစ်တော်ကတမန်တော်မှာသူအကျဉ်းချုပ်အားဖြင့်ဖော်ပြခဲ့တာဖြစ်တယ်။
Lugu payago chipa, lugu chipa sura, yene genero. Tamate yonji duri, longwa mucha lina yame yapchete. Sura, di pinya do sebago at the light shout chim hobene, tamateka yonji duri di. Takiye shukito, a jin chong kepe, lugu chichen, a payago chichen sura, a chen a chego, a mere and the long twin half will lure. So, Lute Chua Geno Lame, Eddie Nechebe Lome Swing, Ludio Taluya Villa, Ho Pinero Sebatia, Malaybus Swing, Chupa Luya Villa. Geno Piobia Menigo Mount Maro, Lugo Chite Piago Chites, what the King Shuko do die. A Jin Chong Kepe de Sagapide, Geno Piokeram Hobu. Geno Ganet the Sink and Alungo Piobia Nirapide. So, Piago Chite Lupiolade Kama. Piata King are Luvi, the Chapiao Gugue Roman Ho, that Chichemitaja. พญาทခင်ကိုချစ်တယ်လို့ပြောလိုက်တဲ့အခါမှာဖယားအနာမကိုရှောက်ရှောက်ပြောတော့မှာမဟုတ်ဘူး။မအားကြောင့်လေဖယားကိုချစ်တဲ့အတွက်ကြောင့်ဖယားကိုချစ်လို့ဒါအရှိကလေးချက်ကိုပြောတာဖြစ်တယ်။နောက်ကချောက်ချက်ကပါလေ။နောက်ကချောက်ချက်ကလူကိုချစ်တယ်လို့ပြောလိုက်တဲ့အခါမှာမိဘကိုတေချပေါက်ယူတေမှာပဲလူလူချင်းမို့လို့ လူကိုချစ်တယ်လို့ပြောလိုက်တဲ့အခါမှာလူတွေကိုလိုက်တတ်မှာမဟုတ်ဘူးလူတွေအတက်ကိုချစ်လို့လေဘလို့လို့လိုက်တတ်မှာလုံးနှလုံးသားထဲမှာတော့အမုန်းရှိမှာမဟုတ်လူတွေကိုချစ်တယ်ဆိုမှာတော့လူတွေကိုချစ်တယ်ဆိုရင်ကာမကုံမှာလည်းသူကျိုးလွန်မှာမဟုတ်ဘူးဘာကြောင့်လဲလူလူချင်းကိုသူချစ်လို့လူကိုချစ်တယ်ဆိုလို့ရှင်သူလိုက်ခိုးလိုက်လူမှာမဟုတ်ဘူးဘာကြောင့်လဲသူလူကိုချစ်လို့လူကိုချစ်တယ်ဆိုရင
mamhobu. Pajong le, lurigo chelo jede. Lurigo chete swing to tumyaye pisigo mamhobu. Pajong le, lurigo chelo jede. Tajong, pinyeto se balonha. A chin chong line, chichin mita mawe chin chone. Payada king wa a dream at chipper. Lurigo kone sasino to go kone a mya chipper. Dina chetty, pinyeto se ba ye, chin chong pitesura. The king you could talk go and pobia care up today, Nico Marmaro. So Diniama, the king you could talk. Nanio go pinyeti pay made, pinyetisura bali, a chin chin chicha bari. So pinyeto se ba ye, chin chong le pitlu, Diniama, the king you could talk. Taman biroma. Long pobia, pinette bar, matabar. The mate yonji duri, a diga nene lo song yam a yapse, chichem mita di, lo nine, pinya alongo, chenna nane, dure, subima, chenna male pobia. A young mita di, alongo, piece on zede, so let the bota yabar. Dajan di, the king should drop be the pinette pite di yago geno, a chet don't check quaim, a nagin wingachin. Number take the chain in it, pinette sura bale, badurigo, badurigo yinon harale sura ya. Duria chega, belo lo son yamle. Tatia the chega, belo, yale de yamle, sura yago geno, a chet on chen and wing archin. Number take the chet, pinette ka bale, badurigo yinonale. Pinette ka a chin chin chicha chimpia bale, mataba. The king is you could operate a pinette di, then no a chin chin chicha balu pure upset. But do go yin yon the lay, so lu lu chingo yin yon mare, lu tango yin yon mare. Place anima babau, tashita merima babau, lu lu chingo yin yon up your bar. Chiame sora lu go chiame pure up your bar. So lu lu chin chiame lu pure de kama, chisia county pipsy, chisiama county pipsy. Gone teddy pipsy, gone materi pipsy. General Chiama Chapar. Miaso Rapi General Yonji Duria, Chapare, do we met General Midasu Chete, General Nete Lu Chete, General Chete do General Pian Chete, or Chisia Gone do Chibiroma Chisia Magone do Machinao, General Matele do Machinao, General Machete do General Pian Machinao, General Midasu and Galuelo Tazanigo General Machinao. Nico Marmaro, General at the Tarhema, De Charlie, Saint Chinchiba. Payanta can yet chichemitaga. Edilu, quecha, quecha, loaded chichemitaro, mahobu. General Louis Chenero Adiludio, Chilo, Manaimao. Chema, Chenaima lemho. General Mone Yendu. General Taikaide Durigo, Chipo. General Matere Durio, Chipo.
ไอ้ที่ดูดีตัวสุดตองเปรี้ยวแต่มาเจนจากพี่ท่าเลยตัวเว้ยแม่เจ้าโลกโกนายก็ไม่พี่นายวะไม่พี่นายวะสูงมาอ๋อเว้ยพี่ท่าโลกไม่ยาวว่ะพยายามตะเข่งก็โกนีแม่สูงไม่พี่นายแล้วไม่สีว่ะโอ้ฮาเลลูยาแต่จังสุดตองจีบะพยายามตะเข่งเจ้าตัวกูไม่พี่นายตัวเว้ยแม่พี่นายเอาเจ้ากูโกนีบะสูงมาสุดตองจีบะเจ้าโลกสูงมาตองจีเวเนอร์ไม่พี่นายวะลูกไม่พี่ว่ะเนี่ยแต่มาเจนจากเดี๋ยวมาตียาวกูเน่สั่งสายรถตู้กูเน่อันยาชิบะลูกพี่เลยกูเน่สั่งสายเลตู้ปุ๊ดูเลยลูด้าได้ยี่กูเน่สั่งสายรถตู้พี่เด็กชุดตอนนี้กูมาลมาลูกอ่ะเช่นเช่นตียาวกูตียาวชิจ้าบ้าเลยถ้าตะขี้ชุกตัวพี่เขยเลยสกับพี่เด็กบัซซ่ากับชิดเด็กพี่มาตัดตาเห็นมาชิมาตุยบุษย์สิงห์กูว่ารู้สิ่งสิ่งเลยเว้ยนี่รู้ว่าลูไลนี่ลูยาลีเว้ยเนาะพี่รู้มาตะขี้ตามาเจนจ่าเห็นมาบลูพิโอท่าเลยส่วนชิชเชมไม่สิโรตูดีเดพยานตะเข่งไม่ตีเดพยานตะเข่งหาชิชเชมไม่ตาพี่เดตัวจังพี่เดนี่กูมองมาเราจันโรยเทนมาชิชเชมไม่ตาไม่สิเข็บบุษส่วนจันโรหาเครียดแต่ยาวลูพิโออยากเข้าบ้านสมัยเราเครียดแต่ยาวดีชิชเชมไม่ตาสิโรตูพี่เดชิเสียกางเนี่ยดูยอชิเสียไม่กางเนี่ยดูยอเย็นดูยอเบดูยออารมณ์กูเชียร์อะไรพี่เดแต่ไม่อาอาจีเนี่ยโอ้บาลเลยชงขันวิโรมาเมียเนี่ยอาอาจีตัวชนิดละมั่วบ่าวชิชิมิตาเรียมาเงียบเงียบเสียเมื่อสุวิโรมาเจนรุตมาเจนจาเรียมาจริงๆพอบีอาท่าบาลเลยเงียบเสียเนี่ยชิบ้าสุวิโรมาพอบีอาท่าละเสียวันแต่เจ้าชิโตนิโกมาลมาลุชิชิมิตาเรียมาคุยช้ามุมเสียวันเนี่ยเตะเด็ดดูมาชิเตะมาเตะเด็ดดูมาชิบุเอลุมาคุยช้าวันเนี่ยชิชิมิตาเนราอาลงกูชิบะป้าจังเลยสูรตมาเจนซาตอูลงยันนี่โชดีชิชิมิตาพี่เดลูตอนเต็มอาลงเทกาอันมีมาซงดีชิชิมิตาพี่เดตมาเจนซาเนี่ยมาบลูบอกเลยยินดีมูกาเดชิชิมยงจีชิมมิโอลินชิมชิชิมตงบาสีเดอจีมาซงอาบาเดเลยชิชิมิตาพี่เดนี่กูมาลมาลูดดีท่านอยงจีชิมอัตมาบุบาสีเลยสูรชิชิมิตาสิชิชิมิตาถ้าเจ้ายงจีเชยังไม่จีบลูกพี่ร่ามหูยังจีบอะไรดูไปเมื่อชิชิมิตาไม่เชื่อยงจีเชอาเก่าหนึ่งไปสิบ้ามาไม่ทูบูเลยถ้าเจ้าชิชิมิตาด่าเลยทุกที่ร้องพี่เด็กชิชิมิตาสิบีมายงจีเชสิเดตูด่าเลยจันโรยแต่ตามาเครียนลูกพี่ลูกยาร่าบ้าเอาชิชิมิตาไม่สิบูสโลชินเลยจันโรยกางเกงตั้มสก้าตีเขยดีพี่ตัวดูมโหอันมีจงรอยาทุสีดีพี่เสียดูมโหโอบาลเลพยานที่เห็นไปเรื่อยสู้เจ้ารู้อันมีอะไรยาท่าดีพี่เสียเช่นเช่นไม่ตามมาชิมบ้ามาไม่เป่าบูลูบอลูว่าปุ่นปุ่นเล่นเล่นเปล่าท่านแต่ยังชุดตอนนี้กูมาจังหวะตัดตาเห็นมาเช่นเช่นไม่ตามสีผู้ลูว่าเลยลูลูเช่นเช่นผู้ยี่จีบ้าเลยลูกูลูลูเมียนผู้ยี่จีบ้าเลยลูกลูลูมีบีพยานตะเคียนชิชิมิตาอาพิชิจาวาดาดีเครียนตะยาวยาชีคันชีคันตะเกลไลชาวยาเมียพิเดตมาตะยาลีอันยาจีตีวีโรมาเมลิสยาจีลูลูฮอไนเดโตไลดาดูบีเมชิชิมิตามชีบูซวยบ้ามามาเป่าเป่าจันโรน่าเลพูลูวาเลยตาปฐมาเชฮอบีดูดีอาเชเนจีเมสวยดีปิญญาติกาเบลูลูผู้พิจารณาเดลีปัญญาติกาเบลูลูยามเลยแต่คุณชุกิตอกาเบลูพิจารณาเดลีสโรงานนี้กูเบลูเชียนเนี่ยนี่รู้เลยเชียนเชียนเอลูเชจ้าบ้างานที่ตีนู้กูเชื่อดีนี่ดูเชียนเชียนเชจ้าล้อเลยแต่นี่อุบลีตาปีเขาละแต่คุณชุกิตอกาจันโรดีปัญญาเยี่ยมเห็นมาตรงตีนเลยเสียตียาวเล่าดอเอลูมีปงเซมฮู้บุเสียปัญญาเยี่ยมเห็นมาตรงตีนเลยเสียดีกาจันโรดูปัญญาญาผู้ยันตัวตู้ยเปียวสูตองตองอาพี่ดาเปียวพี่เขยดาพี่ดีดาก้องมาเลยดูบีเมจันโรดูตะขินยิสุขิตต่อยงจีนีเรขิตต่อกาเปียวสูตองตองสงมาเอล่าเป็นมหูตู้กูไดลูพี่เขยดาพี่ดีตู้กูไดสามพี่อันนี้เนลูพี่เขยดาพี่ดีแต่เจ้าตะขินยิสุขิตต่อกางาเปียวดูลูงาลูดูไลลูสูเรตบ่ไอ้ดิสยาลูมิวพี่เดไอ้ดิยามาตวีรอริโอบลูบอกเลยส่วนดิชิชิมิตาโกเรบลูตั้วลุยามเลยส่วนงาเปียวปะเมเร
Nganiro belau chedes or anero tide, eddy a tine, di, nganiro belo chedes or chede a chelomure, nerole, lulu chingo to chijavare, alupo, pobiar. So a digne, tayadidanago, not only the tenetino. The king is you could or tenetinogo belau chedele, geno lelayo. The king is you could toga, tenetinogo chipo, chelo. Gongin should be payanea. สนลบีโรมาลูซาติอิพิลาคันเนี่ยดาบธรรมะจริงแล้วลูซาติอิพิลาคันบีมาตองตองเซนเนลอัตเตชินบีตะกาละลูซูเรอะยาดิโกอาลองตูฮาซันตะบีตะกาละนอกซอมมาละวากาไดมาตะพุยันตั่วจิงตันปองมะซวาคันบีมาละวากาไดมาดันเฉ็ดดันยาดันเฉ็ดปองเหมี่ยวมะซวาเนี่ยเตนเนจโนตั่วอัตตะปีดวาเร อัตตะเปยวิตะกาละမြုပ်နှံချင်းခံရပြီးရှင်ပြန်ထမြောက်သွားတယ်ဒါတခင်ယေရှုခရစ်တော်ရဲ့ကျွန်တော်တို့အပေါ်မှာချက်တဲ့အချက်ဆိုတော့ကျွန်တော်တို့အတ္တကိုလေ့လာကြည့်အောင်ဒါဒီတခင်ယေရှုခရစ်တော်ကျွန်တော်တို့အတ္တပေးလောက်တဲ့ချက်တဲ့အချက်ဖြစ်တယ်ဆိုတော့ဒီအချက်နဲ့ကျွန်တော်တို့ကလူတကာကိုလိုက်ချက်ရမယ်ဆိုတဲ့သဘောဖြစ်တယ်ဒါပညာတည့်ရဲ့နေဥပဒေဘယ်လိုလုပ်ရမလဲဆိုတဲ့ဖော်ပြချ
ne, kong kong ma kong kong ten chipo ka lure. Okay? Do bi me, pe nyaro siyam. Lu ma kong ne du, ko sha chen ne du, chito chiyam. Do bi me, tu ngao sha chen ni de la, tu ngao, o, ma kong mu lo po lo ni de la, so de ha go do, pe nyaro siyam. A a ji ro, like ka ne po ro, pyo, tama chen za ga ma tong ten bu. Chiyame, na long da ne ma amou mi siyam. Do bi me, pe nyaro ne, chino ro, ပိုင်းဖြည့်ရမယ်ဖျားပေးတဲ့ညံပညာနဲ့ပိုင်းဖြည့်ရမယ်ဒါကြောင့်ချစ်တော်ညီကိုမော်မော်တို့ချစ်မယ်လို့ပြောလိုက်တဲ့အခါမှာနေဥပဒေသားကတခင်ယေရှုခရစ်တော်ကျွန်တော်တို့ကိုချစ်တယ်လို့ကျွန်တော်တို့လည်းလူသားတိုင်းကိုချစ်ပါဆိုတဲ့နေဥပဒေကအင်မတန်ရှင်းလင်းလာပါတယ်တနည်းအားဖြင့်ပြောရမယ်ဆိုရင်လူတွေကကိုယ့်အပေါ်မှာကောင်းလို့ကိုချစ်တာမဟုတ်ဘဲနဲ့လူတွေမို့လို့ချစ်တာဖြစ်တယ် လူတွေကကျွန်တော်တို့ကျွန်တော်တို့ကအားနေတယ်ယုံကြည်သူညီကိုမော်မော်တို့ကျွန်တော်တို့အပေါ်မှာကောင်းတဲ့သူကိုကျွန်တော်တို့ကပဲပြန်ကောင်းတယ်ကျွန်တော်တို့အပေါ်မှာမကောင်းတဲ့သူကိုကျွန်တော်တို့ကပြန်ကောင်းဖို့အင်မတန်အားနေနေကြတယ်တကယ်လို့သခင်ယေရှုခရစ်တော်ကလေကျွန်တော်တို့ကောင်းလို့ကျွန်တော်တို့လာကယ်မယ်ဆိုရင်ကျွန်တော်တို့ဘယ်သူမှကယ်တင်ခြင်းရမှာမဟုတ်ဘူးတကယ်ကျွန်တော်တို့အပြစ်လုံနေတဲ့အချိန်ကျ
तखन यीशु के टोगा चनोरो मक्काओं में ती ये दाने गो चनोरो अत्य अतीला खेंदा चनोरो अल्लाउती छेदा दिगने चनोरो तुम्या काओमा चनोरो अच्छे में सोये तखन यीशु के टो लो छेदे अच्छे महोदो बुडा सेंचिंजाबा दा ये जीरे याप छेदे दा दूरिया तो छे तातिया छे निने चनोरो ची में सोये पिन्ये ती गो लो सोये भाया लेते शिला मले याले कारो चनोरो हा सिमनो क्रियन तयाव सुरा पोलुन जीला मा फिपा रे दिगने चनोरो सिमनो क्रियन तयाव फिपो यें तो दिगा तत्ते गा लुलु छें छेदे छेछें मिता शीदे एदी यावे छेदे तत्ते गा क्रियन तयाव लो ब्योला इदे खामा फया जाओ अम्येनें तो लुंगे अम्येनें थे लो क्रियन सिबी लो जैंसा थे मा मखो ब्या था हू क्रियन सिते याव फिपो यें तो सो यें तखन यीशु के तो लूरी को छेद लो चनोरो को छेद लो चनोरो ले तू दबा गो बलाव छेनाइन ले सुरे या मा मूती वीरो मा पाइन फेट द्वारा फेटे ताजा छेद नी को मार मारो चनोरो अच्छें छें मच्छे जा बेने तू दबा गो चनोरो क्रियन बालो प्योपु यं तो ऐडो इमतन कके बारे ताजा दिगने चनोरो अच्छें छें छेचा बालो प्योलाई रे खामा चनोरो अजें ऊजों मीता सुरे या मीता सुरे छेयारे मितासु थया पी दो लो छि अतेन दो मितासु जी गा अछिन छिन तया उ तया छि या रे मितासु जी छि ली बी सो अपिन मा चनो रो तुय या ने तु री आ लोंग गो अदि मित्ता ने वे पिन छि या रे लु गो लु लो मिन बी लु री गो अछिन छिन छि जा ने खा मा ओ दी लु री हा तखिन यीशु ख्रिस्तो ये नाउ लाइट दी बा ला सो रा लु री गो गा रो ख्रियन बा लो ब्यो सिया मलो आउ तुरो वा ना ले ने ले मे तके बा चनो वा ख्रियन बा लो शॉ ओ ने सिया मलो बु लु री गो लाइट छि प्या ने दे सुइन तुरो रिगा दी लुरिगा क्रियन बावे सुबिरो मा नाले त्वा बाले में ऐलो नाले त्वारे खामा चनोरो को चनोरो आमा खंचे तकु बेला रे
Bobi ama kancheshila. Nga kriyan na kriyan sit uba la. Takin yishukrito nao lai sit uba la. Sura ama kanche. Bien le tate de kuo yara pshede. Maho yin jinoroa takatali jalo shin. Nga ka kriyan la. Ndom ho. Nga ka dgebe nao lai siya la. Sura kukuku na teme yong ching. Dgebe tu miya ka jinoro. Athe ka chichin mita wu tui ruare kama. Nga di kriyan sit de yao. Kriyan nao lai de yao sura. Ama kan cikgu gugu ya dua rapiat dulu, tu tu balai jenaruku, jenaruku ada tarikan ni, kripto gugu tisi nale dua balai me. Dari segala biasa yang lupa, iwan kiri lawan ni de, letoi sampia tak kau ni me, yeti ni rapiat de, sura jenar kong apa cuma. Tapi yang dikini mana wenga dua de, tama jenar ya. Penyet de gugu lay shawa, penyet de di, a cian cian dia gugu dia, cica ba. Kaunglu, makaunglu, sura ayaku, dika uti mahuwe, lulu cint tiaku tiak, acuan me cica puyan tu, takkan yesu kita ye penyetiku layak tercinta bazu. Digini mana nak betahu imyalau nape wenga ni gong cobai bare, nasi tu yang si ramu ma piasan tawi kaunji bebasiro, amin.